အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ sharing လုပ်ပေးသွားမယ်အကြောင်းအရာကကျတော့ကျွန်တော်တို့ session နဲ့ပတ်သက်ပြီးတော့ကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါเนาะsession ကကျတော့ကျွန်တော်တို့တွေ Revit software ကိုအသုံးပြုတဲ့အချိန်မှာဆိုရင်ကျွန်တော်တို့မသုံးမဖြစ်တဲ့tools တစ်ခုသို့မဟုတ် option တစ်ခုပေါ့เนาะ session ပြတ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကအရန်ကိုလွယ် session ဆိုတဲ့ဟာလေးကျွန်တော်တို့ကယူလိုက်မယ်ယူပြီးသွားရင် session ရဲ့ step point เนาะ step point ကိုကျွန်တော်တို့က click တစ်ချက်နှိပ်မယ်နောက်တစ်ခါ end point ကိုကျွန်တော်တို့က click တစ်ချက်နှိပ်เนาะဒီကောင်လေးကျွန်တော်တို့က click တစ်ချက်နှိပ်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ session လေးတစ်ခုကျွန်တော်တို့ရเนาะ session လေးရသွားပြီကိုကဒီ view ကိုဒီเนาะဒီ session view ကိုကြည့်ချင်တယ်ဆိုရင်ဒီမှာရှိနေတဲ့ဒီနေရာလေးကိုเนาะ arrow ကောင်း head လေးကို double click နှိပ်ပြီးတော့လည်းကျွန်တော်တို့က session view ကိုတွားလို့ရတယ်ဒါက session view ကိုရောက်တယ်အဲ့လိုမျိုးမဟုတ်ဘူးဆိုလို့ရှိရင်လည်း session line လေးကို select မှတ်ပြီးတော့ right click go to view ဆိုပြီးတော့လည်းကျွန်တော်တို့ကကို session ဖြတ်ထားတဲ့ view ကိုတွားလို့ရတယ်ဟုတ်တော့ဒါကတော့ကျွန်တော်တို့ session တစ်ခုကိုဘယ်လိုမျိုးဖြတ်မလဲဆိုတာနဲ့ session view ကိုကျွန်တော်တို့ဘယ်လိုတွားမလဲဆိုတဲ့ဟာလေးပေါ့နော်အဲ့လိုမျိုးမဟုတ်ဘူးဆိုရင်လည်းကျွန်တော်ဒီမှာ session ဆိုတာလည်းရှိတယ်project browser မှာပေါ့နော် project browser မှာ session ဆိုတဲ့ဟာလေးရှိတယ်အဲ့ထဲမှာ session 1ဆိုတဲ့ဟာလေးကျွန်တော်တို့က double click နှိပ်ပြီးတော့လည်းဒီလိုပုံစံလေးလည်းတွားလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်က normal အဖြစ်ကျွန်တော်တို့ session ဖြတ်တယ်ပေါ့နော် okay ဒီ view မှာဆိုလို့ရှိရင်ကျွန်တော်တို့ session ဖြတ်ထားတာကဒီမှာနော်ဒီမှာကြည့်လိုက်လို့ရှိရင်ကျွန်တော်တို့ session ဖြတ်ထားတာက bearing เนาะ bearing ကိုပဲအဓိကထားပြီးကျွန်တော်တို့က session ဖြတ်ထားတယ်လို့မျိုးဖြစ်เนาะသူ့ရဲ့ area လေးကဘယ်ထိရှိမလဲဆိုရင်ဒီဘက်နေရာလေးထိကျွန်တော်တို့ကရှိပြောရမယ်ဆိုဒီ fence ရဲ့အပြင်ဘက်ပေါ့နော် channel 0ရဲ့အပြင်ဘက်ဒီ line လေးကရှိနေတယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်လည်း channel 0တွေပါတယ်ဒါတွေကိုပါမြင်ရမယ်ပေါ့နော်default setting တွေဖြစ်တယ်ဒီမှာနော် course move တို့ဘာလို့ကို file move ထားမယ် color လေးကြည့်ချင်တယ်ဆိုရင် shade မှုလေး on မယ်ဒီလိုပုံစံတွေလုပ်လို့ရမယ်သူရဲ့ region ကိုလည်းကိုလိုဒီလိုမျိုးကျွန်တော်တို့က adjust လုပ်ပြီးတော့ကြည့်လို့ရတယ်ဒါလေးလည်းကျွန်တော်တို့လုပ်လို့ရတယ်เนาะဒါ session ဖြတ်လိုက်လို့ရှိရင်ကျွန်တော်တို့ session ရဲ့အကွာအဝေးလေးပေါ့နော်ဒီမှာရှိနေတဲ့ session ရဲ့အကွာအဝေးကဘာနဲ့တွားပြီးတော့ဆိုင်မလဲဆိုတော့ဒီနေရာမှာကျွန်တော်တို့ပြထားတယ်เนาะဒီမှာပြထားတဲ့ဒီ dotted line လေးနဲ့တွားပြီးတော့သူကသက်ဆိုင်ဒီ dotted line เนาะဒီ area လေးကိုကျွန်တော်တို့ကဆွဲပြီးတော့ချဲ့လိုက်မယ်ဆိုရင်ဒီဘက်မှာလည်းလာပြီးတော့ session view လေးကကျယ်သွားမယ်တကယ်လို့ဒါပေါ့နော်ကျွန်တော်တို့ကဒီဘက်မှာရှိနေတဲ့ဒီ area လေးเนาะ session ရဲ့ area cross region လေးကိုဒီလိုမျိုးလေးကျွန်တော်တို့ခြုံလိုက်မယ်ဆိုရင်ဒီမှာ session view မှာဆိုရင်ဒါလေးကလည်းတူသွားဒီလိုပုံစံလေးဖြစ်ဟိုဘက်ဒီဘက်ကကျွန်တော်တို့ကချိတ်တယ်ပေါ့နော်ဒီဘက် session view နဲ့ဒီဘက်ကသူ့ရဲ့ region လေးတွေနဲ့ကချိတ်ဆက် okay အဲဆိုရင်ဒီဘက်မှာ session ရဲ့ crop boundary လေးကိုကျွန်တော် select မှတ်လိုက်တယ်ဒါလေးကို select မှတ်လိုက် select မှတ်ပြီးတော့နော် select မှတ်လိုက်မယ်ပြီးရင်ဒီဟာလေးကိုကျွန်တော်ကဒီဘက်ကို extend လုပ်လိုက်ဒါဆိုလို့ရှိရင်လည်းသူ့ရဲ့ area လေးကဒီဘက်ထိရောက်သွားဒီဘက်မှာဒီ channel 0ရဲ့အပြင်ဘက်ကိုရောက်သွားเนาะဒီမှာဆိုရင်လည်း fan ဆိုတဲ့ဟာရဲ့အပြင်ဘက်ကိုရောက်တကယ်လို့ကျွန်တော်ကဒါကို channel 0ရဲ့အတွင်းဘက်ကိုဒီ session line လေးကိုပြန်ပြီးတော့ထည့်လိုက်တယ်ဆိုရင်ဒီဘက်မှာဆိုရင်လည်းသူ့ရဲ့ session line လေးကဒီဘက်နားထိရောက်သွားဒီလိုပုံစံလေးကိုကျွန်တော်က plan view နဲ့ဒီ session view နဲ့မှာရှိနေတဲ့ session ရဲ့ area တွေကျွန်တော်တို့ကိုလိုလိုမျိုး adjust လုပ်လိုက်ရเนาะဒီမှာဆိုရင်လည်း fans ရဲ့အပြင်ဘက်ကိုရောက်နေတဲ့ဟာကိုကျွန်တော်ကအတွင်းထဲကိုဒီလိုလေးဆွဲပြီးတော့ခြုံလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ session လေးကဒီလိုပုံစံလေးဖြစ်သွားတယ်เนาะဒါလေးလုပ်လိုက်ရမယ်နောက်တစ်ခုဆိုရင်ကျွန်တော်တို့က file click offset ဆိုတဲ့ဒီကောင်လေးကိုချိန်လို့ရမယ်ပေါ့နော်ဒါလေးကိုဒီဘက်ကိုနည်းနည်းလေးပဲထားလိုက်မယ်ဆိုရင်ဟိုဘက်နောက်မှာရှိတဲ့ channel 0တွေပါတယ်ကျွန်တော်တို့မမြင်ရတော့ဒီမှာရှိနေတဲ့ bedding area လေးပဲကျွန်တော်တို့မြင်ရတော့မှာပေါ့နော် bedding area မှာကျွန်တော်ဒီမှာနော်ကားဟိုမှာတဝက်ပဲမြင်ရတယ်နောက်လေးနည်းနည်းလေးဆုပ်လိုက်မယ်နောက်ဒီမှာဆိုရင်ဒီတစ်ပင်လေးကိုမြင်ရတယ်ဒီတစ်ပင်လေးရဲ့ရှေ့ကိုကျွန်တော်ထားလိုက်မယ်ဆိုရင်ဒီမှာဒါဆိုရင်ဒီတစ်ပင်လေးကိုမမြင်ရတော့ပျောက်တယ်ဘာလို့ဒီလိုပုံစံလေးကိုကျွန်တော်တို့က session ဖြတ်လို့ရအဲ့ဒါကိုမှကျွန်တော်တို့ကပေါ့နော်အခုလက်ရှိ session ရန်ကြည့်နေဆိုရင်ဒီဘက်ချမ်းကနေပြီးတော့ဒီဘက်ကိုမျက်နှာမူပြီးတော့ကြည့်ပါပေါ့နော်တောင်ဘက်ကနေပြီးတော့မြောက်ဘက်ချမ်းကိုမျက်နှာမူပြီးတော့ကြည့်နေတယ်ဒီဘက်နော်မြောက်ဘက်အချမ်းကနေဒီဘက်တောင်ဘက်ချမ်းကိုဒီလိုမျိုးမျက်နှာမူပြီးတော့ကြည့်ကြတယ်အဲ့လိုကြည့်နေဆိုလဲ session line လေးကို select မှတ်ပြီးတော့ဒီနေရာမှာ flip ဆိုတာရှိတယ်ဒီကောင်လေး flip session ဆိုပြီးလုပ်လိုက်ရင်ဟိုဘက်ကိုမျက်နှာမူတဲ့ session လေးကဒီဘက်ချမ်းကိုကျွန်တော်တို့ရောက်တယ်ဘယ်တော့ဒီလိုပုံစံလေးကြည့်လို့ရမယ်အဲဆိုရင် session ရဲ့ area လေးကျွန်တော်နည်းနည်းလေးချဲ့လိုက်ဟောဒီမှာ session ရဲ့ area ချဲ့လိုက်ရင်ဒီမှာ swimming pool တွေပါတယ်ကျွန်တော်တို့
swimming pool တွေပါတယ်ကျွန်တော်တို့မြင်ရမှာပေါ့နော် swimming pool ကို section ဖြတ်ထားတဲ့ဟာလေးတွေပါတယ်ကျွန်တော်တို့မြင်ရမှာနော် okay ဒီဟာလေးကျွန်တော်မြင်ရမယ်swimming pool section ဖြတ်တဲ့ဟာတော့ဒီလိုမျိုးလေးကြည့်လိုက်ပုံမြင်ရမှာနော်ဒီနော်ဒီမှာနော်ဒါ section ဖြတ်ထားတဲ့ဟာကျွန်တော်တို့ကသူ့ကို section area လေးကငကိုတော့ဒီဘက်ချမ်းကိုရောက်နေလေဒီလိုရောက်နေဆိုတော့မမြင်ရတာတော့မဟုတ်မြင်ရတယ်တို့မဒီယာသူကဒီမှာရှိနေတဲ့ Turbo surface က transparent မဟုတ်ဘဲနဲ့ကာနေတော့မမြင်ရအောင်ဖြစ်နော်ဒါလေးကျွန်တော်ကရှေ့ဘက်ကိုဒီလိုလေးချက်ဒါဆိုရင်ကျွန်တော်တို့ section လေးကိုဒီမှာ swimming pool လေးပါမြင်ရတယ်ပေါ့နော်ဟိုဘက်ကိုပြန်ပြီးတော့လှည့်လိုက်မယ်ဆိုလို့ရှိရင် flip လုပ်လိုက်မယ်ပေါ့နော်ကျွန်တော်တို့ဒီဟာလေးကို section လေးကို flip လုပ်လိုက်မယ်နော်ဒီမှာနော်ဒီအောင်လေးကိုနှိပ်ပြီးကျွန်တော်က flip လုပ်လိုက်ဟိုဘက်ချမ်းကိုကျွန်တော်ကသွားပြီးတော့မြင်ရတယ်နော်ဘယ်ညာဟိုဘက်ဒီဘက်ပြောင်းသွားတာပေါ့နော် okay အဲဆိုတော့ section ကိုကျွန်တော်တို့ကအခုဆိုရင်အဖြောင့်အတိုင်းပဲကျွန်တော်တို့က section ဖြတ်ထားပါဘောနော်ကိုကဘယ်ဒီဘက်ဒီကနေပြီးတော့ဒီဘက်ဆိုရင်ဒီလို section ကိုအဖြောင့်အတိုင်းပဲအဲ့လိုမျိုးဖြတ်ထားအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က section ကိုကျွန်တော်တို့cut လုပ်ပြီးတော့လည်းဖြတ်လို့ရ okay ဒီမှာဆိုရင်သူ့ကို go to view ဆိုပြီးတော့ section view ကိုကျွန်တော်တို့သွားပြီးကြည့်လိုက်မယ်ဒါလေးတွေကိုကျွန်တော်ခဏလေးပိတ်ထားလိုက်မယ်နော်ပိတ်ထားပြီးတော့ WTZA ဆိုပြီးတော့ကျွန်တော်လွေးဇွန်းချုံတာလိုက် okay ဒီမှာဆိုရင်လက်ရှိမှာကျွန်တော်တို့ကဘယ်လိုမျိုးဖြစ်နေမလဲဆိုတော့ bearing ကိုကျွန်တော်တို့အဓိကထားပြီး section ဖြတ်ထားတယ်ဒီတော့ bearing ကိုကျွန်တော်တို့ကအဓိကထားပြီးတော့ section ဖြတ်ထားမယ်ဒီတော့ bearing area လေးကျွန်တော်တို့ကအဓိကထားပြီးတော့ section လေးဒီလိုမျိုးလေးဖြတ်ထားเนาะဒါလေးဖြတ်ထားအဲ့ဒါကမှကျွန်တော်တို့က swimming pool ကိုပါစေချင်တာဒီ section ထဲမှာเนาะ section view ထဲမှာ swimming pool ကိုပါကျွန်တော်တို့ပြချင်အဲ့လိုမျိုးဆိုဘယ်လိုလုပ်လို့ရမလဲဆိုတော့ဒီ area လေး boundary လေးကိုတော့ cover ဖြစ်အောင်လို့เนาะဒီ bearing ကိုပြချင်တဲ့ဟာလေးကို cover ဖြစ်အောင်လုပ်ထားမယ်ပြီးတဲ့ချိန်မှာ section line လေးကို select မှတ်ပြီးတော့ဒီမှာ split segment ဆိုတာလေးရှိဒါလေးကိုယူလိုက်ယူလိုက်ပြီးရင်ကျွန်တော်တို့ဘယ်နားနေရနေပိုင်းကျင်တယ်လဲကိုပိုင်းကျင်တဲ့နားလေးကနေဒီမှာနားလေးကနေပိုင်းကျင်တယ်ဆိုရင်ဒီ section line လေးကို split လုပ်လိုက်လုပ်ပြီးတော့ကိုကဒီဘက်ချမ်းကိုလိုချင်တယ်ဆိုရင်ဒီဘက်ချမ်းလေးကို mouse ကိုဆွဲလာလိုက်မယ်ဆွဲလိုက်ပြီး section line လေးကိုနောက်ကိုနည်းနည်းလေးလိုမျိုးလေးကျွန်တော်ခြုံလိုက်နော်ဒီနေရာလေးဒီနားလေးမှာကလစ်နှိပ်လိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ section လေးရဒီလိုပုံစံလေးဖြစ်ပါနော်ဒီဘက်ကကြတော့အိမ်ဘက်ချမ်းကိုကျွန်တော်တို့ကပြနေတယ်အိမ်မှာရှေ့ဘက်မျက်နှာပြင်လေးဘက်ကို sorry ဒါကျွန်တော် cut လုပ်လိုက်မိပါဟောဒီ line လေးကို select မှတ်ပြီးတော့သူ့ကိုဒီမှာနော်ဒီဒါလေးဒီဘက်ကိုနည်းနည်းလေးနောက်ကိုဆုပ်လိုက်မယ်ဆိုရင်အိမ်ကရှေ့ဘက်မျက်နှာစာလေးကနေကျွန်တော်တို့ကပြတဲ့ပုံစံလေးဖြစ်ပါအဲဒီမှာနော် stay လေးတွေကလေးပါလာပြီဒီညာလေးကိုကျွန်တော်ရွေးဒီလိုပုံစံလေးဖြစ်ပါပြီတကယ်လို့သာဒီ line လေးကိုဒီနေရာလောက်ထိတိုးလိုက်မယ်ဆိုရင် stay တွေပါလိမ့်မပါတော့ဒီပုံစံလေးဖြစ်ပါနော်ဒီရှိနေတာဒီ stay လေးမပါတော့ဒါလေးတွေကျွန်တော်တို့ adjust လုပ်လို့ရမယ်ပေါ့နော်ဒီပုံစံလေး adjust လုပ်လို့ရမယ်ဒီမှာကျွန်တော်တို့ရေကူးကန်နာမှာနော်ထိုင်နေတဲ့လူလေး2ယောက်ရှိတယ်သူတို့ကဘယ်မှာလဲဆိုတော့ဒီမှာ1ယောက်ဒီမှာ1ယောက်ပေါ့နော်ဒီမှာဒါလေးအောင်လေးတွေဒါလေးတွေကျွန်တော်ရှိနော်ဒီလူလေးတွေရှိမယ်နော်ဒါလေးတွေရှိသူတို့ရဲ့ရှိမှဆိုကျွန်တော်ဒီမှာ diving ထိုးနေတဲ့လူ1ယောက်ရှိသေးတယ်ဒါလေးကဒီ section view ထဲမှာမပါလာဘူးပေါ့နော်မပါလာဘူးအဲ့ဒါလေးပါကျွန်တော်တို့ကထည့်ခြင်းနေဆိုရင်ဒီ section line လေးကို select မှတ်ပြီးတော့သူ့ရဲ့ဒီနော်ဒီကောင်လေးကို view ကိုဒီဘက်နည်းနည်းလေးကျွန်တော်တို့ကဆွဲလိုက်နော်ဒီမှာနော်လူရှိရဲ့နားလေးဒီနားလေးကျွန်တော်တို့ဆွဲလိုက်တယ်ဒါဆိုရင်တော့ဒီမှာ diving ထိုးနေတဲ့လူလေးပါပါတယ်ပေါ့နော်ဒီလိုပုံစံလေးနဲ့ကျွန်တော်တို့က section view တွေကိုကိုလိုသလိုမျိုး cut လုပ်ပြီးတော့ split လုပ်ပြီးတော့ section view တွေကိုလိုသလိုကျွန်တော်တို့ကကိုလိုသလိုမျိုး create လုပ်လို့ရတယ်ပေါ့နော်ဒါလေး create လုပ်လို့ရမယ်ဒီ boundary လေးကိုပြောက်ချင်တယ်ဆိုရင်တော့ micro region ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့လည်းကျွန်တော်တို့ဒီလိုပုံစံလေးဒီသုံးလို့ရမယ်ခင်ဗျာဒါလေးကျွန်တော်ရနောက်ထပ်ရှိသေးတာလေးဆိုပါဆိုသူ့ကိုကျွန်တော်က select မှတ်လိုက်မယ်ဒီမှာပေါ့နော်ဒီကောင်လေးရှိဒါလေးကကြပါလဲဆိုရင် gap ဆိုတဲ့ဟာလေနော်ဒီကောင်လေးကို click နှိပ်လိုက်မယ်ဆိုရင်ဒါလေးက gap ဖြစ်သွားတယ်gap ဖြစ်သွားတယ်gap ဖြစ်သွားဆိုကျွန်တော်တို့ကတစ်ခုနဲ့တစ်ခုကို line လေးတွေတူလေးတွေထားလို့ရတယ်ဒီဟာလေးကိုဒီလောက်လေးပဲထားမယ်တချို့တွေကကျတော့ line နေနဲ့လေသူ့ရဲ့ model original ပုံထဲမှာပါနေတဲ့ဟာတွေနဲ့တစ်ခုချင်းစီသွားပြီးတော့ဟို line တွေကထပ်နေပြီးတော့ရှုပ်နေရမျိုးတွေဖြစ်မှာဒီလိုပုံစံလေးကျွန်တော်တို့က gap လေးတွေလုပ်လို့ရတယ်နော်ပုံကတော့မြင်ရမယ့်ပုံစံကတော့ဒီပုံစံတိုင်းပဲဒါပေမဲ့ plan view မှာပေါ့နော် plan view မှာရှိနေတဲ့ line လေးတွေကရှုပ်နေတဲ့ဟာလေးကျွန်တော်နည်းနည်းလေးရှင်းသွားအောင်လုပ်လိုက်တယ်လို့ပေါ့နော်
ပြန်ပြီးတော့တစ်ဆက်တည်းဖြစ်ချင်ဒီမှာရှိနေတာလေးဒီကောင်လေးကိုgap in segment ဆိုတာလေးကျွန်တော်ကပြန်ပြီးတော့ click နှိပ်လိုက်ဒါလေးကလုံးဝ solid line ဒီလိုမျိုးအပြည့် line လေးပြန်ပြီးတော့ဖြစ်သွားတယ်။နောက်ဒီလိုပုံစံလေးကျွန်တော်တို့ create လုပ်လို့ရတယ်။ဟုတ်နော်ဒါကတော့ session နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့ sharing လုပ်ပေးခဲ့တဲ့အကြောင်းအရာလေးဖြစ်ပါတော့။ဒါတော်တော်များများလဲကျွန်တော်တီးပြီးသားတွေဖြစ်လိမ့်မယ်။ဒါပေမဲ့မသိရသေးတဲ့လူတွေမသိသေးတဲ့လူတွေဆိုလို့ရှိရင်သုံးလို့ရအောင်ဆိုလို့ကျွန်တော်လူရင်းတူရှင်းအနေနဲ့ကျွန်တော်ဒီကောင်လေးကိုဒီနေ့ sharing လုပ်ပေးသွားတာဖြစ်ပါတယ်။ဟောဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုလို့ရှိရင်လည်း like and share လေးနဲ့ကူညီပေးတော့ပါအောင်။နောက်အသစ်တင်မဲ့ဗီဒီယိုလေးတွေကိုကျွန်တော်တို့သိနိုင်ဖို့အတွက် subscribe လုပ်ထားပြီးတော့ notification bell လေးကိုလည်းကျွန်တော်တို့နှိပ်သွားပြီပေါ့နော်။နောက်ဗီဒီယိုလေးနဲ့တူတူကျွန်တော်ပြန်လာခဲ့ပါမယ်။ဒီနေ့ကတော့လူရင်းတူရှင်းအနေနဲ့တင်ပြခဲ့တဲ့ session သင်ခန်းစာလေးပဲဖြစ်ပါတယ်။ဒီနေ့ကတော့ဒီလောက်ပါပဲ။နောက်ဗီဒီယိုလေးဒီမှာကျွန်တော်တို့ပြန်ဆုံပါမယ်။